ဘာမှမကြည့်ဘာမှမလုပ်လို့ဘူးကျွန်တော်ဘာလုပ်ပြရဘာမှလုပ်လို့မရတော့ပါဘူးဆိုဘာဘာမှလုပ်လို့မရဘူးအဆုံးမဘူးမကြည့်မနေဘူးမရှိဘူးဘယ်သူမကြည့်မနေတယ်မင်းငါကောင်းနေမှာငါဘာမှကိုလုပ်လို့မရတော့ဘူးဆိုတာပဲငါသိတယ်ဘာမှလုပ်လို့မရကျွန်တော်ဘာလုပ်ပြရဘာမှလုံးလို့မရတော့ဘူးကွာဘာမှလုံးလို့မရတော့ဘူး